アジア諸国の中で米の生産拡大の可能性を最も秘めた国、ミャンマー。昔から国の重要産業でもあるミャンマーの農業は今さまざまな課題に直面しています。ミャンマーの農業と国の成長のために久保田がどのようにお役に立っているのかお話を伺いました。ကျွန်တော်တို့ဒီပမာဏငါလေဒါအားလုံးလည်းတည်ပြီးသားဖြစ်မှာပါကျွန်တော်တို့ရဲ့ဟိုဘိုးစင်ပေါင်စက်ကလေးကကျွန်တော်တို့ကစိုက်ပျိုးရေးကိုအဓိကထားတဲ့နိုင်ငံပေါ့။ဟောဒီကျွန်တော်တို့အစီအမရှိတဲ့ဒီဗမာပြည်ရဲ့လူဦးရေပေါ့နော်ဒီလူဦးရေစုစုပေါင်း53သန်းကျော်ရှိတဲ့ထဲမှာကျွန်တော်တို့80ရာခိုင်နှုန်းဒီ80ရာခိုင်နှုန်းဟာဒီမှာကြီးလက်မှနေတဲ့လူတွေဖြစ်ပါတယ်။ကျွန်တော်တို့လူမျိုးကဆံကိုအဓိကစားတယ်နော်ကျေးလက်ဒေသမှာနေတဲ့လူတွေဆိုလို့ချင်းကျွန်တော်တို့ကဒီဆံကိုတနည်းသုံးခါစားတယ်နောက်တစ်ခါကျွန်တော်တို့နိုင်ငံမှာအခုအဓိကတွေ့နေရတာအခက်ခဲနှစ်ခုရှိတယ်နှစ်ခုကပထမတစ်ပိုင်းကဒီလူငယ်လူရွယ်တွေအနေနဲ့လေယာဉ်လုပ်ငန်းလုပ်မဲ့အစားပတ်စံပူရတဲ့ပြည်ပနိုင်ငံတွေကိုတွားပြီးတော့လုပ်တဲ့လူတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့တမယိုးကြနော်လူငယ်ကျွမ်းသားနဲ့လုပ်တဲ့အပိုင်းမှာဒီကျေးလက်ဒေသတွေမှာအဲ့ဒီလေယာဉ်လုပ်ငန်းလုပ်တဲ့အလုပ်သမားတွေကအရန်ကိုခက်ခဲသွားပြီနောက်တစ်ချက်ကကျွန်တော်တို့နိုင်ငံမှာလေရာသီဥတုပြောင်းလဲဖောက်ပြန်တဲ့ပြဿနာတွေကျွန်တော်တို့အစီအမကြုံတွေ့လာပြီ။ကျွန်တော်တို့ဘောအဓိကဟိုအရင်တုန်းကတော့ကျွန်တော်300ဒီခွဲထားတာ။ကျွန်တော်300ဒီမှာကျွန်တော်တို့ဒီမိုးတွင်းမှာတော့အဓိကအားဖြင့်တီးနံတွေကမိုးတွင်းမှာကျွန်တော်တို့စပါးတို့เนาะကျွန်တော်တို့ဒီမိုးရေကြီးများများလို့တဲ့ဟာကကျွန်တော်တို့အဲ့ဒီမိုးတွင်းမှာကျွန်တော်တို့စိုက်တာเนาะစပါးတို့ဘာလို့အဓိကတော့မိုးမှာစိုက်တာအင်းအဲ့တော့လူမှာအဲ့ဒီခုနကပြောတဲ့ရေစုပ်ဆက်တင်းနဲ့ရေတင်းတင်ပြီးတော့ကျွန်တော်တို့ຫນွေစပားရအောင်စိုက်တယ်။အဓိကအားဖြင့်တော့ဆယ်ရေတောက်ဧရိယာတွေမှာစိုက်ကြတာပေါ့။အဲ့ဒီလိုလုံးမှကျွန်တော်တို့ဖြစ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ငံမှာလည်းစက်တွေကိုအဓိကအကြောင်းနဲ့ချက်ကြောင်းဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်တို့နိုင်ငံပေါ့နော်ကျွန်တော်တို့ပြောရရင်အဲ့ဒီတော့ကျွန်တော်တို့အသက်32-33နှစ်လောက်ပဲရှိဦးမှာပေါ့။အဲ့ဒီခေတ်တုန်းကကျွန်တော်တို့မြမအကြီးစားစက်မှုလုပ်ငန်းဆိုတာရှိတယ်အဲ့ဒီမှာကျွန်တော်တို့ကကုဘူတာနဲ့ပေါင်းဆက်ပြီးတော့ကုဘူတာနီးပညာနဲ့ရေစုပ်ဆက်တွေကျွန်တော်တို့ထုတ်တယ်ကျွန်တော်လယ်သမားတွေကိုအစုအဝဖြန့်ပေးတယ်ကျွန်တော်တို့ရဲ့ရည်မှန်းချက်ကျွန်တော်တို့ရဲ့ vision ကတော့ကျွန်တော်တို့ကဟိုတံမယိုးကျလေယာစနစ်ကနေပြီးစက်မှုလေယာစနစ်ကိုပြောင်းလဲကျင့်သုံးရေးဆိုတဲ့ကျွန်တော်တို့ကချမှတ်ပြီးကျွန်တော်တို့ဆောင်ရွက်နေပါတယ်ကျွန်တော်ဒီရွာဇာတိပါဒီရွာချက်မြောက်တကယ်တည်းကကျွန်တော်အဖေလို့လက်ထက်တည်းကပေါ့ဟောပိုးပွားမှုပန်ဆိုင်တဲ့လယ်မြေကိုခုလက်ရှိကျွန်တော်လုပ်ကမ်းနေတာပေါ့အဲဆက်ခင်းနေဆိုရင်ကျွန်တော်ဒီဆက်ဆိုရင်ကျွန်တော်12နှစ်သားလောက်တည်းကဝင်ထားတာကျွန်တော်အဖေများရေစိုးဆက်မချိခင်ကဘယ်လိုနည်းတော့ဆိုတော့ဒီမိုးကိုပဲမျှော်ပြီးတော့လောက်ရတာပေါ့မိုးခေါင်နဲ့နှစ်ဆိုရင်ဟိုအောင်မြင်မှုနည်းတာပေါ့အဲ့တော့ဒီဆက်ခလေးပေါ်လာခါမှအဲဒီဆက်ခလေးတုံးကမှလှုပ်လှုပ်ကိုင်းလို့ဆေးပြေတယ်မိုးခေါင်နဲ့ပြဿနာမရှိဘူးကျွန်တော်ဆောင်တုံးနေတာဥရှိလို့တုံးနေတာကြည့်ပြီးတော့ဆက်ကမပြတ်ဘူးမပြတ်တော့ဒီကူဘူတာလေးကကောင်းတယ်ဘာဝဝဲကူဘူတာတောင်သူတွေရဲ့ဆက်ရိုးဆွဲနေတာကကူဘူတာမှပဲကူဘူတာပဲဦးလက်ချီရတော့ဒီနေ့တည်းအတိပေါ့တဘာထဲဘိုင်ထိုးရဲ့ရှိန်တို့တမန်ခုတ်တဲ့ရှိန်တို့အသုံးပြုအဲ့ဘောညီွားအောင်တမန်ကျဲဩတင်းဘွဲဖြစ်သွားတော့စဘာကျဲလို့ရောကောင်းွာကောင်းစဘာလည်းနှုံးဖြစ်သွားတော့ပေါက်တာမြန်တာပေါ့တက်တာပေါ့နွားနေကြောက်ခြေတော်လျှောက်ပြီးလိုက်သွားနေရဆက်နေကြောက်လက်လေးနဲ့ပဲတော်ရလိုက်လို့နေရအောင်နေလဲပူတက်တာပုံတက်တာဆက်နေကြောက်ရှိပါရဲ့ကူတာဆက်နေသုံးလိုက်တော့အပြည့်စီးကနဲရောလေသူຢာဒီချိန်ကြရင်ဆက်ရဟိုတင်းပေါ့သူချိန်နဲ့သူဆက်ရအတွက်တင်းနံနေရတယ်ကောင်းတာပေါ့ကျွန်တော်တို့နိုင်ငံအနေနဲ့ကဟိုပရမအူဆုံးပိုတင်ရှယ်ကကျွန်တော်တို့စိုက်ပျိုးမြေပေါ့နော်စိုက်ပျိုးမြေကကျွန်တော်တို့နိုင်ငံမှာဒါရှင်းရှင်းပြောရရင်ကျွန်တော်တို့ဟိုတော်တော်ကြဲကြဲပြန့်ပြန့်ရှိတယ်အလုံးလောက်ရှိတယ်ကဘာတဝန်းလုံးမှာစိုက်ပျိုးရေးနည်းပညာနဲ့ပတ်သက်ပြီးတော့အခုကျွန်တော်တို့ပူပူတာပါဝင်လေယာသုံးဆက်ကရိယာတွေအပါဝင်ခင်မီစိုက်ပျိုးတဲ့နည်းကရိယာနည်းစနစ်တွေရလဲအများကြီးတိုးတက်ထွန်းကားလာပြီဒီနည်းစနစ်တွေကိုသာကျွန်တော်တို့တိုင်းပြည်ကိုသာဒါကျွန်တော်တို့ဟလာဟိုကျင့်သုံးနိုင်မယ်ကျွန်တော်တို့ဒီနည်းစနစ်တွေကိုကျွန်တော်တိုင်းပြည်မှာသာကြဲကြဲမြတ်မြတ်အသုံးပြုနိုင်မယ်ဆိုရင်ကျွန်တော်တို့နိုင်ငံရဲ့စိုက်ပျိုးထုတ်လုပ်နိုင်မှုစွမ်းအားဒီတဲ့အများကြီးတိုးတက်မယ်80ရာခိုင်နှုန်းပေါ့နော်ဒီ80ရာခိုင်နှုန်းဖွံ့ဖြိုးတိုးတက်ပြီးဒုနေမှုအဆင့်တန်းတွေတိုးတက်လာမယ်ဆိုရင်ကျွန်တော်တိုင်းပြည်က develop ဖြစ်မှာပဲလေလူသမားတွေဘဝဖွံ့ဖြိုးတိုးတက်လာမယ်
လက်သမားတွေဘုရားဖွံ့ဖြိုးတိုးတက်လာရင်ကျွန်တော်တို့စောင့်မှုတရားပိုင်းကဏ္ဍအနေနဲ့ထုတ်လုပ်မှုကိုကြည့်ကြည့်ချော့ချရေးနဲ့တီးနံတွေပုံပုံထွက်ရှိပြီးအရွေသေးသောတီးနံတွေအပေါ်ပုံပုံထွက်ရှိပြီးတော့ဝင်ဝင်များများရရှိရေးကိုကျွန်တော်ဥတည်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားရင်တော့ကျွန်တော်တို့လုပ်ငန်းအောင်မြင်သွားလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်။お話を伺った皆さんはどなたもミャンマーの農業と国の成長に確かな自信を持っていました。また古くは灌漑用ポンプから始まった久保田は現在農業に加え人々の生活に不可欠な水インフラを整えるお手伝いもしています。いつまでもミャンマーの皆さんに信頼され続けるパートナーとして久保田はこれからも歩み続けます。壁があるだから